မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပိတာညချမ်းမိုးစီဌာနမှာ2024ခုနှစ်ဇူလိုင်လ17ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုက်တော်ရရှိခဲ့တဲ့အနှိမ့်ဆုံးပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ25ဒီဂရီဆက်စီယံ88ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ26ဒီဂရီဆက်စီယံ89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုတို့မှာဖန်အောင်ရရှိတဲ့ပုံရကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်တင့်တင့်မှာတိမ်ထူထန်နေပါတယ်မြန်မာနိုင်ငံပုံမှာကတော့ရခိုင်ပြည်နယ်အေရော်ရိုင်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးဒိန်တောင်များဖြစ်ထွန်းလျက်ရှိပြီးကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်တင့်တင့်မှာတိမ်ထူထန်နေရကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အခြေအနေမှာကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာမုတ်တုံတီအာတင်တင်ရှိနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်တင်တင်ရှိပါမယ်။လိုင်မြန်မာမြန်မာကန်ဦးရဲတရှောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာ9ဘီမှ9ဘီကန်ရှိနိုင်ပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာချက်ချင်းချင်းပြည်နယ်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာနေရာစိတ်စိတ်နဲ့ရှမ်းပြည်နယ်ရှိပိုင်းကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရခိုင်ပြည်နယ်နေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းကုန်တိုင်းဒေသကြီးအေရော်ရိုင်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံ့ပြမုတ်တချုံရွာပြီးရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမုတ်ကြီးနိုင်ပါတယ်နေပြည်တော်နဲ့နေတဝိုင်းတို့ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတချိန်တစ်ချိန်ထချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ32ဒီဂရီဆက်စီရဲ့90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်အနီးတစ်ဝိုက်တွင်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ33ဒီဂရီဆက်စီရဲ့97ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်တွင်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ36ဒီဂရီဆက်စီရဲ့69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်တွေခန့်မှန်းချက်အနေနဲ့ကတော့ရခိုင်ပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးပိုလာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။